ကျွန်တော်က protein လဲဆိုတဲ့ခါကျတော့ဒါ comedy ပေါ့နော်ဒါဟာသကားဟာသကားလေးဖြစ်ရလို့ကြောင့်မို့လို့ဒါ market အရာလူစိတ်ဝင်စားအောင် caption ကိုရေးလိုက်တာလို့ပဲကျွန်တော်ကတော့မြင်နေဒါပေမဲ့ပေါ့လေဟိုဟာတတိမထားမိကြတာဖြစ်မှာပါဒါလောက်ကြီးကြီးဒါလူတွေဘက်ကနေ complain တွေလာလိမ့်မယ်လို့ပေါ့နော်ဒါ senior တွေဘက်ကနေပြီးတော့မှတတိမထားမိကြတာဖြစ်မှာပါခင်ဗျာလူမျိုးလေးတွေမှာလူစိတ်ဝင်စားအောင်လုပ်ရတဲ့အပိုင်းတွေလည်းဟိုရှိတယ်ပေါ့သူတို့ကတော့ကျွန်တော်အမြင်ပေါ့နော်ဒီတဦးတယောက်အမြင်ပါပဲဒါကတော့ဘာလို့မဟုတ်ပါဘူးဒီကောက်နာမည်ပေးတာကတော့စိတ်ဝင်စားအောင်နာမည်ပေးလိုက်တာဟာလူလာကြည့်ချင်းလားဟာဘယ်လိုလေးလဲဆိုဟာတာကားလေးပေါ့နော်ဆိုပြီးပေးပေမဲ့တစ်ဖက်မှာဒီလိုမျိုးဖြစ်သွားတဲ့အခါကျတော့ကျွန်တော်အနေနဲ့ကအကြံပေးပါတယ်ကားနာမည်လေးပြောင်းပြီးတော့မှဒါမီဒီယာနေဟိုဟာဖြစ်ပြီးတော့ပေါ့နော်ပြန်ဖြည့်ရှင်းပေးစီချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဟိုရုပ်ရှင်တကားရိုက်လို့ရှင်ကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်ကတကားတကားဖြစ်ဖို့တော့မပြောနဲ့ကျွန်တော်ရဲ့ဒါကြော်ညာတစ်ခုလေးဖြစ်ဖို့တော့ကျွန်တော်လာနေချီအချိန်ကုန်ခံပြီးတော့မှကျူတင်ပြင်ဆင်ခဲ့ရတာပေါ့နော်ဒါ movie တကားဆိုလို့ရှိရင်တော့ဒါအနည်းဆုံး1 year လောက်ကတော့ကျွန်တော်ဒါပြင်ဆင်มาဆိုတော့ကျင်းတည်တယ်ပေါ့လေနော်ကျွန်တော်ကတော့လေဟိုရုပ်ရှင်တကားရိုက်လို့ရှင်ကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်ကတကားတကားဖြစ်ဖို့တော့မပြောနဲ့ကျွန်တော်ရဲ့ဒါကြော်ညာတစ်ခုလေးဖြစ်ဖို့တော့ကျွန်တော်လာနေချီအချိန်ကုန်ခံပြီးတော့မှကျူတင်ပြင်ခဲ့ရတာပေါ့နော်ဒါ movie တကားဆိုလို့ရှိရင်တော့ဒါအနည်းဆုံး1 year လောက်ကတော့ကျွန်တော်ဒါပြင်ဆင်มาဆိုတော့ကျင်းတည်တယ်ပေါ့လေနော်ဆိုတော့အဲ့တော့ကိုလုပ်တဲ့အလုပ်တစ်ခုလေးကပေါ့နော်ဒါစဉ်းစားရမယ်ပေါ့မလုပ်ခင်ပါလေအကောင်းဆုံးတွန်တွဲပြီးစဉ်းစားလို့ရှိရင်တော့အကောင်းဆုံးဟိုဖြစ်မှာပါကျွန်တော်စီလို့ရှိရင်အခုလိုလိုဆက်มาပေါ့ကျွန်တော်ရဲ့ဒါကြော်ညာလေးကိုဒါအကောင်းဆုံးကျွန်တော်ဖန်တီးပြီးရိုက်ပြရဲဆိုတော့ကျွန်တော်မှာ purpose တစ်ခုရှိတယ်။ဘာလဲဆိုတဲ့အခါကျတော့အခုဖန်တီးနေတဲ့မြမရုပ်ရှင်ကားတွေကိုပေါ့နော်။ဆိုတော့ဒီလိုမျိုးတွေကျွန်တော်ကဖန်တီးစေချင်တာ။ကြည့်ရဲ့ပြည်သက်တွေကိုလည်းပေါ့ဒီလိုကားမျိုးတွေကျွန်တော်ကကြည့်စေချင်တာ။ဒါအမှန်တိုင်းပြောမယ်ဗျာ။ကျွန်တော်လိုမျိုးမရှိဘူး။မြင်လဲမြင်ဘူးဒါအားလုံးသိပါကျွန်တော်လည်းဒါဒီရွေရောက်နေပြီတခါမှကျွန်တော်လိုမျိုးဗီဒီယိုကလစ်မျိုးစင်လိုမျိုးမှကျွန်တော်မမြင်ဘူးသေးဘူးပေါ့နော်ဒါပေမဲ့ကျွန်တော်ကအကြီးကျယ်ကြီးတွေပြောတာမဟုတ်ဘူးကျွန်တော်ကတကယ်စေတနာနဲ့ဘူးပေါ့နော်ဒီငါတို့လိုမျိုးလှုပ်တယ်အားလုံးလိုက်လှုပ်ကြအောင်ဒါမျိုးလေးတွေလည်းရိုက်ပေးကြအောင်ဆိုတဲ့ဟာကိုကျွန်တော်ကမိမောင်းထိုးပြခြင်းနဲ့သဘောလေးတစ်ခုပဲရှိပါတယ်ခင်ဗျာအဓိကတော့ပေါ့နော်လာပြီးအချိန်ပေးပြီးတော့မှကြည့်ရဲ့ပရိသတ်ကိုကျွန်တော် respect အကြီးပေးတာပါသူတို့ရဲ့အချိန်သူတို့ရဲ့ပတ်စံကိုကျွန်တော်တို့ကဒါတန်နေပေါ့နော်ဒါဖြော်ပြရေးတစ်ခုကိုပေးချင်တာခင်ဗျာဒီရှင်အားလုံးကညစ်နေရလို့ရှိမယ်ဒီပျော်နေရလို့ရှိမယ်ပေါ့နော်အဲ့တော့ရှင်းပြလို့ရှိရင်ဒါဒီဟာလေးကိုကြည့်လိုက်တဲ့အချိန်မှာအားလုံးဒါစိတ်အပန်းပြေသွားရဲဆိုလို့ရှိရင်ဟိုဒါကျင်နေဟာကြည့်ရတာတန်တယ်ကွာဆိုတော့ဟာပဲကြားချင်တယ်ကျွန်တော်တို့လည်းအရန်ပင်ပန်လို့လို့ရတာလေအဲ့လိုငွေကြေးကြောင့်မဟုတ်ဘူးဗျကျွန်တော်လည်းအများကြီးရနေတာလည်းမဟုတ်ဘူးလीနော်ဟုတ်ဟုတ်ဟုတ်ကျွန်တော်တွေ့တဲ့ movie တကားရဲ့ poster ကိုပြောရလားခင်ဗျာအဲ့ရနဲ့ပတ်သက်ပြီးတော့မှတော့ဟိုကျွန်တော်အနေနဲ့ကတော့ဝင်ပြောလို့မကောင်းပါဘူးခင်ဗျာဘာလို့လဲဆိုတော့အရှိမစီနီယာကြီးတွေဖြစ်နေတဲ့အခါကျတော့လीဆိုတော့အဲ့တော့ဒါကတော့ဟိုပေါ့လူဟိုလူတရားနဲ့တောင်းနေရတာဒါအတွေးမြင်မတူဘူးပေါ့နော်ဆိုတော့အစင်မပြေတဲ့သူကတော့ပြောမှာပေါ့လीနော်ဆိုတော့ဒါပေမဲ့ကျွန်တော်အကြံတစ်ခုပေးချင်ပါတယ်ဟိုပေါ့လူတွေအားလုံးကထောက်ပြနေတဲ့အချိန်မှာပေါ့နော်ဒါလူတွေအားလုံး respect ပြန်ပေးတဲ့အနေနဲ့ဒီ movie ကားလေးရဲ့နာမည်လေးကိုတခြားလေး change ပြီးတော့မှာပေါ့เนาะဒါ media တွေ့ဆုံပွဲလေးလုပ်ပြီးတော့မှာပေါ့เนาะဒီဟာလေးကိုကျွန်တော်တို့ဒီဒါ change လိုက်ပါတယ်ပေါ့เนาะဒီဟာလေးအတွက်အဆင်ပြေတဲ့သူတွေအတွက်ကိုကျွန်တော်တောင်းပန်ပါတယ်ပေါ့เนาะအဲလိုမျိုးလေးဆိုရင်တော့အဆင်ပြေပါတယ်ခင်ဗျာဟုတ်အဲ့လိုဒါကကျွန်တော်ကဒါအကြံပေးတာပါဂျာလေးကနေပြီးအားလုံးအဆင်မပြေဘူးဖြစ်နေတာလေးမြင်တဲ့အခါကျတော့အဲ့ဒါလေးကိုပြန်လဲတောင်းပန်ပြီးတော့မှာကားနာမည်လေးပြန်လိုက်ရင်တော့အရင်ကောင်းမှထင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကျွန်တော်ကပရိုတင်လဲဆိုတဲ့အခါကျတော့ဒါကောမဒီပေါ့နော်ဒါဟာသကားဟာသကားလေးဖြစ်ရလို့ကြောင့်မို့လို့ဒါ market အရာလူစိတ်ဝင်စားအောင် caption ကိုရေးလိုက်တာလို့ပဲကျွန်တော်ကတော့မြင်နေဒါပေမဲ့ပေါ့လေဟိုတတိမထားမိကြတာဖြစ်မှာပါဒါလောက်ကြီးကြီးဒါလူတွေဘက်ကနေ complain တွေလာလိမ့်မယ်လို့ပေါ့နော်ဒါ senior တွေဘက်ကနေပြီးတော့မှတတိမထားမိကြတာဖြစ်မှာပါခင်ဗျာအဲ့လိုမျိုးလေးတွေမှာလူစိတ်ဝင်စားအောင်လုပ်ရတဲ့အပိုင်းတွေလည်းဟိုရှိတယ်ပေါ့သူတို့ကတော့ကျွန်တော်အမြင်ပေါ့နော်ဒီတဦးတယောက်အမြင်ပါပဲဒါကတော့ဘာလို့မဟုတ်ပါဘူးဒီကောက်နာမည်ပေးတာကတော့စိတ်ဝင်စားအောင်နာမည်ပေးလိုက်တာဟာလူလာကြည့်ချင်းလားဟာဘယ်လိုလေးလဲဆိုဟာတာကားလေးပေါ့နော်ဆိုပြီးပေးပေမဲ့တစ်ဖက်မှာဒီလိုမျိုးဖြစ်သွားတဲ့အခါကျတော့ကျွန်တော်အနေနဲ့ကအကြံပေးပါတယ်ကားနာမည်လေးပြောင်းပြီးတော့မှဒါမီဒီယာနေဟိုဖြစ်ပြီးတော့ပေါ့နော်ပြန်ဖြည့်ရှင်းပေးစီချင်ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာ
ကျွန်တော်ကိုမြင်ပတ်သက်ကမတိန်ထွက်တာကိုမောင်တိန်ရိုက်နေရတော့တခါတခါကျွန်တော်ကိုလေလာလာပြောတယ်ကျွန်တော်ကိုဟာဖဲ့တယ်ပေါ့နော်အဲ့လိုမျိုးပေါ်ကားပဲပါပြည်ညာပြည်ဆိုအဲ့တော့သူတို့ရဲ့ပြည့်သက်ရင်ထဲမှာဆွဲသွားပြီမြန်မာကားဆိုပေါ်ကားမြန်မာကားဆိုပေါ်ကားအဲ့လိုကြီးဖြစ်အဲ့ဒါကြီးကိုကျွန်တော်လုံးဝမကြိုက်ဘူးကျွန်တော်တို့ကနေကွာလေဒါရိုက်ကူးလုံနေကြတာဟုတ်ဆိုတဲ့အခ
တကယ် creative ဖြစ်တဲ့အပိုင်းတွေကိုသွားတင်ပြီးအချိန်တန်ပြီးလို့ကျွန်တော်ဘက်ကတော့ဒါအကြံပြုစကားလေးပြောချင်ပါကျွန်တော်လည်းဘာမှတော့မဟုတ်ပါဘူးဒါပေမဲ့ဒီတဦးတယောက်အမြင်လေးကျွန်တော် share လုပ်ပေးတာပါခင်ဗျာဟုတ်